Hello. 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 完了吧？吐了吧？ 哪里嘛？哪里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 ？
Three one. Who? Yeah, you don't know that. I found no idea. I found you no idea. Two, three, one. Three, two. Four, two, one. Two, four. Three, four, one. Four, three, one. Five, three. Three, five, ba. Three, five. Ready? You have a car in Pekin and then. Ready? Ready? When ballet, do I ballet? Sidriva Riseba
Cedri. Não vai, que eu vou. เดี๋ยวจ้ะวางวางเอาจริงเลยเดี๋ยวอีกด้านมาจังหวะมาโกอ่ะดูดูไปอ่ะเสียเลโร่ไหนตัวบาเลยไอ้ตรีวะ เอาดูแลเขาเลยยืนนี่ไปเลยเลิกเลยตรีไอ้บ้า Nine, three, nine. Final 9-5 5-9 9-5 Left 5 1-5 set them up. คุยไลน์อ่ะไม่ก้องลูกดอไลน์อ่ะจ่าๆบ้องอ่ะหนีดิปูนี่ลูกว่าว่าดอว่ะคงใช่นี่แหละนี่น้าแล้วไปว่ะเปียคงอ่ะตะมะนะลุงด้วยนี่ก็ปูนี่
ပေါင်းကြည့်တာမဟုတ်ဘူး။အဲဟောင်းနည်းနည်းလေးဒီဘက်ထွက်လာအခုပြန်ပြီးပြုတ်ချလို့လည်းဝမ်းပန်တယ်။လုံးဝထွက်လာ။ဒီမေး25ဒီပွဲရှိတယ်။ဟဲ့လေဒီဘက်လောလို့ဒီဘက်ပြန်တော့မယ်။မကြည့်တဲ့ဘူးကြည့်တော့ခက်လာတယ်ခက်လာ။နှစ်ပွဲရှိနေလို့မိတာ။အားနာနည်းနည်းလေးလည်းအားနာ။ Hi dude ခုခွဲလဲခုနတောင်းလို့ရှိတယ်ကြာမေးကြည့်တယ်ဆုံးလို့ပြောတော့တသိန်းလောက်ပေါ်တာမခက်သေးဘူး 3-5 老白搞麻烦呀，所以说没。今年的你，我六一啊，到了嘛，我这边这边变了，我没面子。我靠，啊，我，哦，你多大哩？你不要了嘛，谁多了？哎，我过来，好漂亮，你们垃圾嘛，对吗？他家平呀，还是我住啊？啊，你们几两？你们就看你啊，这几。啊，对嘛，你，你在老哈里啊？你我这边变了，到处都是。5-3 ပါပဲ3-5မရဘူးအမကပြတ်သွားတာခါကျတော့မရတော့ဘူးသာတော့သူကဘာနေတော့5-3မကဖော်မှာဖော်မှာဖော်ဘူးတော့ပြတ်လာအဲ့အဲ့ခိုးလောက်ရောက်သွားပြီတော့မကမရတော့အဲမိုးကိုရရရအခုဆိုတော့ပြောပါတယ်သူကအမတ်တူများဆောင်းဆောင်နေတယ်တော့ပြောတော့ပြန်နေရှိတယ်ဘူးတဲ့အားလုံးကျေးဇူးအားလုံးကျေးဇူးနော်ရေကောင်းတရားလို့ရှိတယ်။ဒါတော့ဘာမှမဖြစ်ဘူး။ဘယ်လိုလုပ်လို့လဲ။နောက်တော့ဘယ်ကောင်းလဲ။ဒီတရားကိုဘယ်ကောင်းတော့သူမပါလဲ။ရေဒီလိုပြရမှာ။ဘာမှမဟုတ်ဘူး။ဒီဘက်လေးကဆောင်းတယ်။ဒီပြည်မှာ။ဘယ်ဟာဆောင်းလဲ။ဒီလိုလဲဒီမှာမလာခိုင်းအောင်လေ။အမရဦးလေ။တော့ 5 ခါရဲကျူပြောထားတယ်။干来的，干。5ไฟบา14แมต5แมตบาไฟไฟ แกบยายนี่โนนายตัวบาเด้我们一起学猫叫一起喵喵